ဖီတာဘရုံးတစ်ကကယ်လီဖိုးနီးယားဘရုံးနဲ့ပေါင်းစပ်ထားပြီးအမြင့်တက်မြင့်မားစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါဗော။ဗီတာမင် E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ Okay အားလုံးမင်္ဂလာပါအခုကျွန်တော်တို့ Level Media ရဲ့ Home and Deck ကိုဟိုစီစဉ်ရနေပြီးတော့ကြိုးဆိုပါတယ်အခုကတော့ကျွန်တော်နာမည်ကြည်တဟန်ဖြစ်ပါတယ်အခုကဒါကျွန်တော်နေတဲ့အိမ်လေးကိုဒီစီစဉ်မှာပါဝင်ရိုက်ကူးပေးမှာဖြစ်ပါတယ် Okay ကျွန်တော်လိုက်ပြပေးမယ်နော် Okay ဒါဆိုလို့ရှိလို့ရှိရင်တော့ဒါကျွန်တော်တို့ဒီ KL7 ရန်ကုန်ရုံးရဲ့ဒါ step တီတောင်ဝင်ထမ်းဆောင်နေတဲ့နေရာအဖြစ်ကျွန်တော်ဒီ outlet တစ်ထပ်လုံးကိုဖန်တီးထားပါတယ်ဝန်ထမ်းတော့ဒီမှာစုစုပေါင်းကျွန်တော်တို့အယောက်30ဝန်းကျင်လောက်ဒီရန်ကုန်ရုံးမှာတာဝန်ထမ်းဆောင်ပါတယ်ခင်ဗျ။ဟုတ်။လာဒါဆိုလို့ရှိရင်ကျွန်တော်ရဲ့အပေါ်တဲ့ရုံးခန်းနဲ့ကျွန်တော်နေတဲ့အခန်းကိုဆက်လက်လိုက်ပြပေးပါမယ်။အခုဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်ကရုံးကနေထွက်လာပြီဆိုလို့ရှိရင်ရုံးထဲကနေလည်းတက်လို့ရတယ်အပြင်ကနေတက်လို့ရတယ်ဒါကျွန်တော်တို့ရုံးခန်းနဲ့ကျွန်တော်အပေါ်တဲ့အခန်းတွေကိုကျွန်တော်ဆက်လက်ပြီးရှင်းပြပေးပါမယ်။ Okay.အာဒါဆိုလို့ရှိရင်ကျွန်တော်တို့ခုနကဒီရုံးခန်းထဲကနေပြီးတော့ဒီဘုံတက်လာတဲ့နေရာဖြစ်ပါတယ်။ဒီပထမဆုံးတက်မယ်ဆိုလို့ရှိရင်တော့ဒါကျွန်တော်ရဲ့ရုံးခန်းကိုရောက်ရှိမှာဖြစ်ပါတယ်။ဒီဘေးအခန်းဆိုလို့ရှိရင်တော့ဒါကျွန်တော်အပြင်ကိုထွက်ဆက်ရမလို့ပဲနဲ့ကျွန်တော်ရဲ့ခုနစတက်တီရှိတဲ့ရုံးကိုဒီဘေးအခွေလေးကနေတန်းဆင်းလို့ရအောင်လုပ်ထားတာဖြစ်ပါတယ်ခင်ဗျာ။ကဲအဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်အခန်းလေးကိုစပြီးတော့ဝင်ကြည့်ကြအောင်နော်။ Okay.ဒါဆိုလို့ရှိရင်ပထမဆုံးစဝင်ဒီကျွန်တော်ရဲ့ဒီဖနက်စင်ကိုတွေ့ရှိရမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်ရဲ့ဒီဒီဇိုင်နာဆွဲပြီးကြတဲ့အချိန်အပြင်းနေလာလာချင်းချင်းကိုကြိုက်တဲ့ဖနက်ကိုချုပ်မယ်ပြီးရင်လဲမယ်အဲ့လိုမျိုးလုပ်ပေးထားတာဖြစ်ပါတယ်။ဒါတွေကတော့ဝင်လာလို့ရှိရင်အရင်ဆုံးတွေ့ရမှာတော့သူတို့လေးတွေကြိုနေတာကိုတွေ့ရမှာဖြစ်ပါတယ်။သူတို့တွေကကျွန်တော်ဝင်လာပြီဆိုရင်ဒီနားမှာစောင့်ကြတယ်။ဧည့်သည်ပါလာတယ်ဆိုရင်ဧည့်သည်ကိုကြိုကြတယ်။ဒါသူတို့ရဲ့အလေးအထားလေးဖြစ်ပါတယ်ဒါကလေးတွေတွေ့ရမှာဖြစ်ပါတယ်ကဲဆက်သွားလို့ရှိလို့ရှိရင်တော့ဒါဒါကပကြီးဆရာကြီးဦးလွန်ကျော်ကကျွန်တော်ကိုအမှတ်တရပေးထားတဲ့ဒီပကြီးကားဖြစ်ပါတယ်ဒါကဆရာကြီးကိုယ်တိုင်ကျွန်တော်ကို6လတိတိဟိုဆွဲပေးထားတဲ့ပကြီးကားဖြစ်ပါတယ်ဆရာကြီးရဲ့လက်ရအစစ်ဖြစ်ပါတယ်အဲဆရာကြီးကကျွန်တော်ကိုဒါမြစ်တာနဲ့ပေးထားတာဖြစ်ပါတယ်ဘာမှအခကြေးဝင်မယူဘဲနဲ့ကျွန်တော်နဲ့ဆရာကြီးရဲ့ခင်မင်မှုတစ်ခုရဆရာကြီးကကျွန်တော်ကိုဒါတီးတန့်လေးကျွန်တော်အတွက်ဆိုရောကိုလက်အတွက်ဆိုပြီးတော့အနောက်မှာလည်းပါပါတယ်ဆရာကြီးကိုယ်တိုင်လက်မှတ်ထိုးပေးတာဒီပကြီးကားလေးဖြစ်ပါတယ်ခင်ဗျာကဲကျွန်တော်တို့ဒီရုံးခန်းအဝင်ဘက်မှာဆရာကြီးရဲ့ပကြီးကားကိုကြည့်ပြီးတော့ကျွန်တော်တို့ဒီကျွန်တော်ရုံးခန်းထဲကိုဆက်သွားကြရအောင်နော်ဒီအားဆိုလို့ရှိရင်ဒါကတော့ဒါကျွန်တော်ရုံးတက်တဲ့ရုံးခန်းဖြစ်ပါတယ်ကဲလာဒါဆိုရင်ကျွန်တော်တို့ကျွန်တော်ရဲ့ဒီဘက်အိမ်ခန်းလေးကိုသွားကြအောင်ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒါအိမ်ခန်းလေးဖြစ်ပါတယ်ဒီအိမ်ခန်းထဲမှာဒီကျွန်တော်တို့ဒီခွေးရုပ်ကလေးကိုတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်ရဲ့ဒီဖွင့်ပွဲတစ်ခုတုန်းကကျွန်တော်မိတ်ဆွေတွေကလက်ဆောင်ပေးထားလို့ဒီထဲမှာထားရတာပါဘာလို့ဆိုတော့အဲ့အပေါ်မှာဘီလီယံညဆိုရင်အဲ့အယုတ်လေးနာကိုလာလာတက်တက်ပြီးအိတ်တယ်အဲ့အကြောင်မလို့သူကအဲ့အယုတ်လေးမရှိရင်လိုက်ရှာနေတဲ့အတွက်အဲ့အယုတ်လေးကိုကျွန်တော်ခေါင်းရံမှာထားထားပေးတာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်ကိုဆက်ပြီးတော့ကျွန်တော်ရှင်းပြပါမယ်အယုတ်လေးတွေပုံလေးတွေဆိုလို့ရှိရင်တော့ကျွန်တော်လက်ဆောင်ပေးထားတဲ့ဟာလေးဖြစ်ပါတယ်ဒီအယုတ်လေးကတော့ကျွန်တော်ဟိုဘန်ကောက်ကနေတီးတန့်မှာထားဖြစ်ပါတယ်ဟိုပုံတူဆိုပြီးတော့လေအဲ့အားတော့ဟိုလက်ဆောင်ပေးတာမဟုတ်ပါဘူးကျွန်တော်တီးတန့်မှာထားတဲ့ပုံလေးဖြစ်ပါတယ်အာဒီပကြီးကားတွေကတော့ကျွန်တော်မိတ်ဆွေတွေကျွန်တော်လက်ဆောင်ပေးတာပါဒါကတော့ကျွန်တော်ရဲ့ဒီ entertainment mall လေးကျွန်တော်ဟိုအိတ်ခမ်းထဲမှာတီးတန့်အဲကန်လေးလို့မထားထားတယ်ဆိုတော့ကျွန်တော် TV ကြည့်တာတို့ဘာလို့တီးတန့်အနားယူလို့ရအောင်လို့ကျွန်တော်ဒီအိတ်ခမ်းထဲမှာဒီ TV တွေဒီထိုင်ကုန်တွေအေးကျွန်တော်တီးတန့်ထားတာဖြစ်ပါတယ်ကျွန်တော်တို့က decoration နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဒီကျွန်တော်တို့ကြောက်ပြားလေးတွေရှိရပြဗျဒီကောင်ကကျွန်တော်အလှကတ်ထားတာထက်အလှသဘောမျိုးမဟုတ်ပါဘူးဗျဒါကောင်ကကျွန်တော်ကျမ်းမာရေးအရာကျွန်တော်တို့ကတ်ထားတာဖြစ်ပါတယ်ဒါကျမ်းမာရေးအရာသူတို့ကကျွန်တော်တို့ကဒီကျွန်တော်ကပက်လေးတွေဒီပပီလေးတွေမွေးတယ်ဆိုတော့ဒီကျွန်တော်ကိုဒီ idea ကျွန်တော်ရဲ့အတိတ်တရားဝနေပြီးတော့ idea ပေးလို့ပါခင်ဗျဒီကောင်ကဟိုသူကအနှံ့ဆုပ်တဲ့ဟိုသူတို့ရဲ့ကြွေပြားပါခင်ဗျဟိုသူ့ရဲ့ဓာတ်ကဒီရဲ့ကြောက်ပြားလေးတပြားက coffee ဒီ coffee သီးတွေထည့်ထားတဲ့ plain ထဲမှာထည့်လိုက်ရင်တော့အဲ့မှာ coffee အသီးတွေအနှံ့မရတော့ပါဘူး
အလောက်ပြင်းတဲ့ကော်ဖီနဲ့တော့သူကစုံနိုင်ပါတယ်အဲ့တော့ဒီတပြေလုံးကတ်ထားတဲ့အတွက်ဒီတရိတ်ဆန်လေးတွေကနေထွက်တဲ့အနံ့နေ smell တွေအငွေ့အသက်တွေဒီအတက်နိုင်ဆုံးပေါ့လေဟိုတရားရခိုင်တော့မကာခွယ်နိုင်ရင်တော့အတိုင်းတာတစ်ခုထိတော့အနံ့နေအနံ့ဆိုးတွေပျောက်သွားအောင်လို့ကျွန်တော်ဒါထည့်ထားတာဖြစ်ပါတယ်โอเคပြီးရင်ကျွန်တော်တို့ဒါဒီဘက်ကိုဆက်သွားမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်ရဲ့အဝတ်အစားတွေထားတဲ့ဟာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့မိဖို့ကြောင်းသွားကြမယ်နော်โอเคဒါဆိုလို့ရှိရင်ဒါကကျွန်တော်တို့ဒီမိဖို့ကြောင်းကတော့ဒါကျွန်တော်ကိုယ်တိုင်ချက်ပြုတ်စားတော့တဲ့မိဖို့ကြောင်းကန်းလေးဖြစ်ပါတယ်ဒီမှာဟင်းနေတောင်ရှိပါသေးတယ်ဒါဒီခါလေးတော့လေကိုယ့်ဘာအောင်ချက်တယ်ချက်ပြီးတော့စားတယ်ဒီခါလေးတော့လေကျွန်တော်အပြင်းအနေဝယ်စားတာများပါတယ်ဟိုဒီကနေပြီးတော့ချက်ပြုတ်စားတော့တယ်ဒီခါလေးကိုစားနေတဲ့ကလေးတွေကိုလည်းကျွေးတယ်ဒါသူတို့အတွက်အစာကွက်တွေရောရေကွက်တွေရောဒါကြောင့်ဒီမှာထားထားတာဖြစ်ပါတယ်အဲတယောက်တည်းသမားအတွက်တော့ဒီမီးချုပ်ပိုကြောင်လေးကကျွန်တော်အတွက်တော့တော်တော်ပြည့်စုံပါတယ်ဒါကျွန်တော်အတွက်ထမင်းအိုးတစ်ခုပါပဲကိုယ်တိုင်စားဖို့အတွက် rice cooker တွေပါထားထားတယ်။ထမင်းဆိုရင်လည်းကျွန်တော် cooker လေးထည့်ချက်လိုက်တယ်။ကျန်တဲ့ဟာတော့ဟင်းကတော့ကျွန်တော်ကိုယ်တိုင်နေနဲ့ဘဝချက်တက်ပါတယ်။အဲ့အတွက်အဆင်ပြေတယ်လို့ပြောလို့ရပါတယ်ခင်ဗျ။ Okay ဒါဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ဆက်ပြီးတော့ကျွန်တော်ရှင်းပြပါမယ်။ဒီပေါ်တက်ကခန်းနေဟုတ်။ဟုတ်ကဲ့ဒါခုနကကျွန်တော်ပြောသလိုပါပဲ။ဒီခန်းလေးကဆိုလို့ရှိလို့ရှိရင်ကျွန်တော်မိပါတယ်ကျွန်တော်ရှိလာပြီးတော့လာတဲ့အချိန်အနားယူတဲ့အချိန်ကျရင်မိဘတွေအနားယူအိပ်စက်တဲ့အခန်းလေးဖြစ်ပါတယ်။ဟုတ်ကဲ့ဒါတော့ဒီအထက်မှာဒီအဲကန်းသဘောမျိုးပေါ့နော်ဒီအထက်မှာတခါလေးကြာတော့လေကျွန်တော်အောက်ထက်မှာကျွန်တော်ကလေးတွေနဲ့စူညံနေလို့တိတိတိတ်တန်းနားယူနေတယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့ TV ကြည့်မယ်ကျွန်တော်တို့ဒီ entertainment ပေါ့ကိုယ့်အတွက်လုပ်လို့ရအောင်လို့စီစဉ်ထားတာဖြစ်ပါတယ်။ဒါပြီးရင်ကျွန်တော်တို့ဒီဘက်ဆက်သွားကြမယ်နော်။ဟုတ်ကဲ့ဒီအခန်းလေးကတော့ဒါကတော့ကျွန်တော်မှာကာရှိုရုံ၄ခုရှိတဲ့အတွက်သက်ဆိုင်ရာရှိုးရုံကတာဝန်ခံတွေ senior general manager တွေနဲ့ကျွန်တော်တစ်ပတ်တစ်ခါတစ်လတစ်ခါ meeting ခေါ်လုပ်တဲ့ဒါ meeting room လေးဖြစ်ပါတယ်ခင်ဗျဟုတ် meeting room ရဲ့ဒီဘက်မှာဆိုရင်တော့ကျွန်တော်တို့ဒါကျွန်တော်ဖျားကန်းရှိပါလိမ့်မယ်ဒါကတော့ကျွန်တော်တို့ဒီဖျားကန်းကကျွန်တော်တို့ဒီကျွန်တော်တို့အလူတန်းတွေလုပ်တဲ့အခါကြလို့ရှိရင်ကျွန်တော်တို့တွေကဒီဘက်မှာနေမယ်ဖုံဖုံနေဒီကဒီဘက်မှာတရားနာလို့ရအောင်ကျွန်တော်ဒီလိုလေးစီစဉ်ထားတာဖြစ်ပါတယ်ဒီဖျားကန်းอ่ะဆိုလို့ရှိလို့ရှင်เนาะဒါတော့ကျွန်တော်တို့ဒီဖျားကန်းဖြစ်ပါတယ်ဒီဖျားကန်းมาဆိုလို့ရှင်ကျွန်တော်တို့อ่ะဒီကျွန်တော်อ่ะဒီဒီဇိုင်နာဆွဲပေးတော့တော့ဒီရွှေရောင်နေရာလေးတွေကိုဒီတအိမ်လုံးมาတုံးထားတဲ့ဒီကျွန်းပတ်တံမျိုးကိုပဲသူကတုံးထားပါတယ်ဒါပေမဲ့ကျွန်တော်อ่ะဟိုဖျားကိုကျွန်တော်တို့ဒီလူတုံးဆောင်နေတူတဲ့အယောင်မျိုးကိုကျွန်တော်မသုံးကြပါဘူး။ဘာလို့လဲဆိုတော့ကျွန်တော်ရဲ့အိတ်ခန်းနေကျွန်တော်ရဲ့ထမင်းစားခန်းနေမှာလဲသုံးတဲ့အယောင်နေဆိုရင်ဖခင်ရဲ့ကြောင်းဆောင်နေရမှာပါ။အဲ့လိုမျိုးထတ်တူကြီးကြတော့ကျွန်တော်စိတ်ထဲမှာပွင့်လင်းပြောရလို့ရှိရင်မဖြစ်စေချင်ပါဘူး။ဖခင်ကိုကျွန်တော်တို့မသုံးနဲ့ဥပ္ပပြတီးတန့်အယောင်ပဲကျွန်တော်ဖြစ်စေချင်ပါတယ်။အဲ့အကြောင်းကျွန်တော်ဒီ formaker ကိုဒီရွှေအောင်နေကိုကျွန်တော်သုံးထားတာဖြစ်ပါတယ်။ဒီဖခင်စင်ဒီဇိုင်းကိုဆိုလို့ရှိလို့ရှိရင်လည်းကျွန်တော်ကဒီတီးတန့်ဆွဲခိုင်းပါတယ်ခင်ဗျဒီဖျားចောင်းဆောင်ပလင်တော်ကိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီဖျားပစ္စည်းတွေကရှုပ်ပွားနေပြီးတော့ဖျားခိုင်းရညက်ပနေကျွန်တော်တို့တော့ကျွန်တော်တို့အခန်းကိုဟိုညက်ပနေကျွန်တော်မကြိုက်ဘူးအဲ့တော့ဖျားခန်းကိုလည်းကျွန်တော်တန်တန်ရှင်းရှင်းပဲဖြည့်စေခြင်းနဲ့အဲ့တော့အဓိကအပြင်ကျွန်တော်တို့တွေကဟိုဖျားကိုဆင်မီးထွန်းနေအမွှေးတိုင်ထွန်းနေဆိုရင်ကျွန်တော်တို့မှာဆင်မီးတွေအမွှေးတိုင်နေဥမာကက်ကြီးတွေအဲ့လိုမျိုးရှုပ်ပွားနေတာတွေကျွန်တော်မလိုချင်ဘူးအဲ့မလိုချင်တဲ့အတွက်ကျွန်တော်တို့ဒီဖျားကန်းရဲ့ဒီဟွာလေးတွေမှာကျွန်တော် slide လေးတွေရှိတယ်အဲ့ slide လေးတွေအချက်တိုင်းမှာ slide လေးတွေ slide လေးတွေရှိတယ်အဲ့ slide လေးတွေမှာဖျားနဲ့ပတ်သက်တဲ့ဝေယဝိစပစ္စည်းလေးတွေကျွန်တော်ထားတယ်အဲ့လိုမျိုးစီစဉ်ပါတယ်ဒီရုပ်ပွားတော်မြတ်နဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်ကမဟာမြတ်မုနိရုပ်ပွားတော်မြတ်ဖြစ်ပါတယ်ဒါကတော့ကျွန်တော်ကဒီအိမ်ကိုကျွန်တော်စပြောင်းကလေးကဒီမဟာမြုံနေရုပ်ပွားတော်မြတ်ကိုစတင်ပြီးတော့ကျွန်တော်တို့ဒီကိုကိုယ်စီကတ်တရင်တုံးတာဖြစ်ပါတယ်မနေ့တိုင်းကျွန်တော်မနေ့မိုးလင်းကျွန်တော်အိပ်ရာထားလို့ရှင်ကျွန်တော်လုံနေကြအလုပ်ကပထမဆုံးကျွန်တော်မျက်နှာတည့်ရေချိုးတယ်ကျွန်တော်ဘလောက်ပဲနောက်ကြဘလောက်ပဲစောစောထထကျွန်တော်အရင်ဆုံးမျက်နှာတည့်ရေမိုးချိုးပြီးပထမဆုံးလုပ်တဲ့အလုပ်ဒီကျွန်တော်ဖျားခန်းလာတယ်ဖျားကိုမျက်နှာတည့်တော်ရေကတ်တယ်ပြီးလို့ရှိရင်ကျွန်တော်ဖះကိုဆွန်းကတ်တယ်ပြီးရင်ဖះကိုစင်မီအမွှေးတိုင်ကတ်တယ်စပယ်ပန်းတို့ပါတွေကတ်ပါတယ်စပယ်ပန်းကနေ့စဉ်နေ့တိုင်းဖះအတွက်ကိုကျွန်တော်တီးတန့်စပယ်ဆိုင်တစ်ခုကနေမှားထားပါတယ်အဲ့ရတွေအားလုံးလုတ်ပြီးမှကျွန်တော်လုပ်ငန်းကိုစတင်ပါတယ်ဥမာကျွန်တော်အတွက်
အရေးကြီးကြိုချိန်ထားတဲ့ meeting တစ်ခုပါမနေ့9နာရီမှာရှိခဲ့တယ်ဆိုရင်ကျွန်တော်ဖျားတရားကိုလုပ်ဖို့အတွက်ကျွန်တော်အနည်းဆုံးမနေ့9နာရီကျော်လောက်မှကျွန်တော်ထားပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ကဘလောက်ပဲစောစောအဆောတဲ့ဟာတွေရဲ့အရှိမဖျားကိုကျွန်တော်ရှစ်ခိုးပြီးဖျားမျက်နှာတက်တော်ရေခက်ပြီးတော့မှကျွန်တော်အလုပ်စားလုပ်ပါတယ်။ကျွန်တော်ခီးသွားနေတဲ့အချိန်တွေဆိုရင်တော့ကျွန်တော်ရဲ့အဖေကလာပြီးတော့ကျွန်တော်ကသာဖျားကိုမျက်နှာတက်တော်ရေခက်ပေးပါတယ်။အလုံးမလေးဒီကျွန်တော်တို့လုပ်ပေးပါတယ်ခင်ဗျဒီဖျားမှာဆိုလို့ရှိရင်ကျွန်တော်ကဒါရွှေတင်ငန်းမှာရွှေတင်ငန်းကျွန်တော်ရွှေအစ်စ်ပဲကတ်ပါတယ်ဒီရွှေအစ်စ်ကိုကျွန်တော်ကတီးတီးတန်းတန်းကြီးဘလောက်အမောင်းဘလောက်ရယ်လို့ရည်ရွယ်ပြီးကတ်တာမဟုတ်ပါဘူးကျွန်တော်ရှိမှာကာဒစီရောင်းရတိုင်းဖျားအတွက်ရွှေရရွှေတင်ငန်းရွှေအစ်စ်ဘလောက်ဖူးဝယ်မယ်ဆိုတာကျွန်တော်သတ်မှတ်ထားပါတယ်အဲ့ဒါအူဖျက်ဖျက်ဖျားအတွက်ကိုလှူတာပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကျွန်တော်ကာဒစီရောင်းရပြီဆိုရင်ကျွန်တော်မှာဟိုငွေပုံနဲ့အထဲမှာလှူဖို့တတ်မှုဆိုရောစအူးရင်ဆုံးဖဲပါတယ်အဲ့ရရလာတဲ့ဟာရီနဲ့ရွှေတင်ငန်းကိုဝေပြီးတော့ဖျားကိုကတ်ထားခြင်းဖြစ်ပါတယ်ဒီဖျားရဲ့မကြိုက်တော့မှတက်ဆင်ထားတာဆိုရင်လည်းစိန်အစ်စ်ဖြစ်ပါတယ်တပွင်နဲ့စိန်ပါဒါတော့တီးတန့်အေကန်လေးဖြစ်ပါတယ်ဒါတော့ကျွန်တော်လေးချင်ငန်းလုပ်တဲ့တုံးတဲ့နေရာဖြစ်ပါတယ်ဒါလေးကတော့ဒါကျွန်တော်တို့ဒီကနေ့ကြည့်လို့ရှိရင်ရေကူးကန်ကြီးနဲ့ကောင်းကင်ရုပ်တွေ့ရမှာဖြစ်သလိုဒီဘက်ကတော့ဒါကျွန်တော်တက်တောင်းတတနဲ့စကားပြောတယ်တကယ်ချင်းနေနဲ့စကားပြောဒါမှမဟုတ်လို့ရှိရင်ကိုကိုတိုင်းဒီမှာတက်တောင်တက်တာဒီ beach လို့မို့နားနေတဲ့နေရာမျိုးလေးလို့ဖန်တီးထားတာဖြစ်ပါတယ်ဒါရေကူးကန်လေးကတော့ကျွန်တော်စိတ်ပြေလက်ပြောက်ပေါ့လေစိတ်ပြေလက်ပြောက်ကိုပေါအောင်ရေကူးမယ်ဆိုလို့ရှိရင်ကျွန်တော်ဖန်တီးထားတာဖြစ်ပါတယ်အဲရေကူးတဲ့အခါမှာလဲကျွန်တော်ကဒီဟိုအင်တာနက်ကိုအမြဲတမ်းတစ်ခါလေးသုံးနေတဲ့အခါကျတော့ဟိုသူများနိုင်ငံတွေမှာအဲ့လိုမျိုး infinity pool ပေါ့ဟိုးအပေါ်ဆုံးတက်ကြီးမှာရေကူးကန်ကြီးရှိတဲ့အတွက်ရေကူးကန်လည်းတန့်ရှင်းတယ်ဗျာနံပါတ်၁ချက်ကခုနပြောသလိုဟို privacy လည်းရှိတယ်တခြားနေရာတွေကနေရှောက်ကြည့်နေမှလည်းမပူပါဘူးနောက်ပြီးတော့ဟိုကိုကရေကူးရင်းနဲ့ဟိုကောင်းကင်ယံကြီးမှာဟိုကြည့်နေရတဲ့ feel မျိုးလိုချင်တာပုံမှန်ဆိုရင်လည်းကျွန်တော်ထိုင်ကုန်လေးသုံးကုန်ထားထားတယ်အဲ့ဒါနေပြီးတော့ကျွန်တော်ထိုင်ကုန်လေးသုံးကုန်ကနေထိုင်ပြီးတော့ရေကူးလိုက်ကြည့်လိုက်ကျွန်တော်အဲ့လိုမျိုးလေးကောင်းကင်ယံနေကြည့်လို့ရအောင်လုပ်ပေးထားတာပါဒါတော့ဟိုကျွန်တော်ရဲ့အလိုချင်ဆုံးသန္တာ idea ပါဒါတော့ခုနပြောသလိုမှန်နေပါလေဘေးကနေကာထားတာကျွန်တော်ရဲ့ safety အတွက်ကာထားတာဖြစ်ပါတယ်ဒီရေကူးကန်ကတော့၄ဘီခွဲကန်ဖြစ်ပါတယ်ဒါကျွန်တော်အမြဲတမ်းမကူးပြစ်ပေမဲ့တစ်လမှာနှစ်ခေါက်သုံးခေါက်လောက်တော့ကျန်းမာရေးရကူးပြစ်ပါတယ်ခင်ဗျဟုတ်ဒါပြီးလို့ရှိရင်ကျွန်တော်အပေါ်မှာကျွန်တော်တို့အပေါ်ဆုံးတက်ဖြစ်တဲ့ဘန်းညံထက်ကိုကျွန်တော်လိုက်ရှင်းပြပေးမယ်နော်ဒါတော့ကျွန်တော်ရဲ့ဒီပန်းညံလေးပေါ့ဗျာပန်းဦးငင်ငယ်လေးဖြစ်ပါတယ်ဒီအပင်တွေအားလုံးကကျွန်တော်အပင်စစ်တွေပါပဲမြက်တစ်ခုတည်းကကျွန်တော်တို့မြက်ခင်းကိုအတုထည့်ထားပါတယ်ကျန်တဲ့အပင်တွေအားလုံးဒီဘန်ဘူးတွေကအစ Japanese bamboo တွေရောဒီကျွန်တော်တို့ကွန်ပူပင်တွေရောဒီဘုံသုံးစင်းပင်တွေရောအားလုံးဒီကျွန်တော်တို့စက်ကူပန်းပင်တွေရောအားလုံးကအပင်စစ်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကတော့ဒီနေရာလေးကိုနောက်ဆုံးကျွန်တော်ပြောချင်ပါတယ်ဒီနေရာလေးကိုမှဒီနေရာလေးမှဘာလို့ကန့်လိုက်လဲဆိုတော့ခုနအထက်လိုပါပဲဒါကဖះအကြောင်းဆောင်ထားတဲ့နေရာပါအဲ့အတွက်ဘယ်သူမှခြေတော်နဲ့နင်းတာကိုကျွန်တော်မလို့ခြင်းတဲ့အတွက်ဒီနေရာမှာကန့်လိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီအိမ်လေးကိုဆောက်ခဲ့တာဆိုရင်ဒါဆိုရင်နှစ်နှစ်ကျော်ရှိပါပြီအခုဒီအိမ်လေးကအခုလိုဟိုနေခြင်းစပွဲလေးကျွန်တော်ဖြစ်အောင်ဆောက်ရတဲ့ရည်ရွယ်ချက်ကတော့အိမ်ဆိုတော့ဘောနော်သူများတွေတော့တယောက်နဲ့တယောက်တော့ခံယူချက်တွေတူချင်မှတူမယ်ကျွန်တော်ကိုယ်တိုင်ကတော့အိမ်ဆိုတာကဟိုကျွန်တော်တို့နေခြင်းစပွဲရှိရမယ်ကျွန်တော်ကိုယ်တိုင်ကိုအိမ်ထက်ဘယ်အရာမှမတန်းတနေအောင်ကျွန်တော်ကအဲ့လိုမျိုးပုံစံနဲ့ကျွန်တော်ဒီအိမ်လေးကိုစောက်ထားတာအဲကျွန်တော်အိမ်မှာပဲကျွန်တော်အပန်းဖြေလို့ရတယ်ကျွန်တော်အိမ်မှာပဲကျွန်တော်ဒီအနားယူမှုတွေပြုလို့ရတယ်ကျွန်တော်အိမ်မှာပဲကျွန်တော်ခရီးတစ်ခုထွက်တယ်လို့ကျွန်တော်လုပ်လို့ရတယ်ကျွန်တော်အဲ့အရာတွေအားလုံးပြည့်စုံအောင်ဖန်တီးထားတဲ့အတွက်ကျွန်တော်အိမ်မှာလွဲပြီးကျွန်တော်တောင်းတောင်းနဲ့အပြင်ခီးတွေဘာတွေတိတ်ပြီးတော့အပျော်တော့ထွက်လို့မရှိပါဘူးအခုဒီပန်းကြံလဲနောက်ဆုံးဒီပန်းအပွင့်လေးတွေကျနေတာအစတဘာဝအတိုင်းလို့ကျွန်တော်ကောက်တာတောင်မှအပင်ဒီအပန်းပွင့်လေးတွေကိုကျွန်တော်တပတ်တစ်ခါပဲကောက်ခိုင်းတယ်။ဘာလို့လဲဆိုတော့ဒီမြက်ခင်းပေါ်မှာဒီလိုပန်းပွင့်လေးတွေဆိုရင်ကျွန်တော်တို့ဒီတဘာဝအတိုင်းအောင်သူများတွေဆိုရင်ဓာတ်ပုံရိုက်ယူရင်အောင်မှပန်းပွင့်လေးတွေခြွေပြီးတော့ရိုက်ရတဲ့ပုံစံဖြစ်တယ်ဆိုတော့ကျွန်တော်ကဒါတဘာဝအတိုင်းလို့ဖြစ်တယ်။တစ်ချက်ရှိတာကျွန်တော်ရဲ့ဒီမြက်ခင်းတုတ်တစ်ခုပဲဟိုဟာဖြစ်တာ။ကျွန်တဲ့အပင်တွေအားလုံးကတဘာဝအပင်တွေခုနပြောသလိုပဲကျွန်တော်တို့ကတစ်ချက်ရှိတာမြေကြီးပေါ်မှာမဟုတ်တဲ့အတွက်ကျွန်တော်တို့ဖုံနေပါတယ်တိတ်မရှိတော့ဘူးဒီပေါ်မှာ။အဲ့အတွက်ကျွန်တော်ဒီမြက်ခင်းပေါ်မှာနောက်ဆုံးကျွန်တော်လဲလျောင်းနေလို့ရှိလို့ရှိရင်လည်းကျွန်တော်တို့ကအဆင်ပြေပါတယ်အဲအဲ့တော့ကျွန်တော်ကတော့အိမ်ဆိုတဲ့အရာလေးကိုပြည့်ပြည့်စုံစုံနဲ့ကိုနေခြင်းစပွဲလေးလည်းဖြစ်အောင်ဟိုကိုယ်တိုင်လည်းဟိုစိတ်ညစ်မှုတွေရှိလို့ရှိရင်တနည်းတနည်းတနည်းပြောင်းပြီးတော့
ပြောင်းနေလိုက်လို့ရှိလို့ရှိရင်ဟိုစိတ်ချမ်းသာမှုတွေတွေ့အောင်တထက်နဲ့တထက်ကိုအဲ့လိုမတူအောင်ဖန်တီးထားပါတယ်ခင်ဗျာVita Promethic ကကယ်လီဖိုးနီးယားပြုံးနေပေါင်းစပ်ထားပြီးအမြင့်တက်မြင်မစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါဗီတာမင်အီးပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ